제주로시 에가 마하파니짱 모금 샤오피아지 모금유 민가라이타드마용지보게 나산데예 차올라 차오센다쿠데네 호짜 소마로무와또 아빠오아테 블루에자바디니 띠아로 ဒီရည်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 ရည
တယ်ပါတော့ဟိုဒါရီယာမနောဝန်နေပဲသူဒီလိုချင်းကြံတယ်တော့ပြန်ဒုမလပမလားဆိုတာဘုရားဘာသာမှန်ကသိမှုရှိတယ်ပါရသနာရမီးနဲ့ဇေနမျိုးနဲ့နေရကြံတော့လေပုံတလေသုတလေနဲ့သိချမ်းတာရတလေမချမ်းတာရတလေနေတော့ရတလေညီမျိုးကမအကုသိုလ်တွေကများညာနေတော့ကိုပေါ်လူတွေကိုဝါလူတွေကအိုးဒါရီမကောင်းတဲ့နဲ့နေရတော့မကောင်းတဲ့စိတ်တွေကတဲပေါ်တော့သူနဲ့ပဲကြာကြီးရဲ့အကြောင်းကြီးကြတော့အဲ့လိုလည်းကဒီကရမတွေသိချင်းအာကမြဒီရောင်းတော်ဝယ်တာအပေကြတဲ့ကုသိုလ်အပေကြတဲ့အကုသိုလ်ရှိတယ်။မကြတဲ့အကုသိုလ်ရှိတယ်ဆိုတော့ဝေဘန်သေးတယ်။အကုသိုလ်ကလည်းပဲကြရတော့မလားလို့လိမ့်လိုက်ရှေးဆုံးဆံအကုသိုလ်ကိုပဲကြမှာပေါ့။ဟုတ်။အခုဝိညာဉ်မှာကလည်းမဆိုရသေးသနာတော်တိုင်ပြောမှာပေါ့။အကုသိုလ်တိုင်းအပေမကြဘူး။ဘောတို့အရှိပဲကျန်ပါလေလားဆိုတာပေါ်လာအခုဒီတိုင်းအခုဒီတိုင်းပြန်မကြရရှိပါသေးတယ်အခုဒီတိုင်းပြန်များတော့ဗျာဒါနဲ့ဒီနေ့ဇေနမင်းနဲ့မရတဲ့ရတာလူကိစ္စဆိုတာမှားကြများများပါပဲသူ့ပြီးတဲ့ကာလဓရမတွေကအမြင်ကြောက်လန့်နေကြရဘုရားကမင်္ဂဥပါလေးသာကြောက်နေတာအကျောင်းနဲ့ဘုန်းကြီးရလောက်ခိုင်းတာလုပ်ပါစစ်ပါဒီတရားပုဂ္ဂိုလ်တွေနော်အကျောင်းပါနဲ့ဆရာသမီးတွေကျိုးစီတရားမဟုတ်လားလို့နေတဲ့အခါကျတော့ကျိုးစီတရားမဟုတ်ပါဘူးဘယ်နိုင်တဲ့တရားလာလို့ရှိရင်သူကရာဟုတို့ကအတူတူရာဟုတို့ဒီတော့လေတရားတရားဓမ္မတွေကအထုတ်လို့ရှိရင်အပေကြတဲ့အခုဆိုတာဟောတိကံပြေအပေမကြတဲ့အခုဆိုချင်တယ်အဲဥပ္ပန်လို့ဒါဒီနေ့ပြောမယ်တရားအားဖြင့်သိသိချာချာမှတ်ရမှာလေအဲဒီအရုံဓမ္မတွေအခုဆိုရင်ပြေကြကြလို့မေးရင်ဒီနေ့အချိန်ချင်းချင်းထွက်ပါတော့ဟောကြတော့မကြဘူးဒီကမှတ်ထားတာကတော့အကုသိုလ်မှန်တာအပယ်ကြတာဒီလိုမှတ်ထားရနော်အခုတော့ဘယ်လိုလဲဓမ္မတွေသာကျော်ရင်ကအပိတယ်လို့မင်းနဲ့အမှန်ပြောတယ်လို့ယူဘုရားဘယ်လိုယူပါအမှန်ပြောတယ်လို့ဓမ္မတွေကယူရမယ်ပါဆိုတာပြိပေးနော်အမှန်ပြောတယ်ဆိုတာကအပယ်ကြတဲ့လောဘအပယ်မကြတဲ့လောဘဒီဒီအပေကြတဲ့မာနာအပေမကြတဲ့မာနာရှိတယ်။ဘုံနဲ့ရောကြ။ဒါကလည်းအပေကြတဲ့လောကရှိသေးတယ်။ဒါရဲ့အဲ့ဒီကဘုရားဟောကံပြိတော့မကြောက်တာနဲ့လည်းကြောက်နေပါလား။အဲ့တော့မကြောက်ရအောင်လည်းကိုယ်ကလုပ်တာလေမဲဆိုတာဥမာမရှိသေးတဲ့စိတ်ကလေ။ဘုရားကျောင်းလေးတွေကတော့ပြောလိုက်ရတာပဲ။မရတာကိုမရတာကိုလည်းဖြစ်တာအဲ့တော့အခုဒီနိုင်တဲ့ခြေကိုဒီကပေးထားတော့ဟောတာပြန်အနာရှိသေးကြည့်ကြပဲဆိုပြီးဘုရားမှတ်ထားချက်ဟောဒါကတော့ဒါကအခုဒီတိုင်းပဲကြွားတော့မလားလို့မေးမနှစ်ပြေကြပါဘုရားအပေကြတဲ့အခုဒီတစ်ပြေ
အပင်မကြတဲ့အမှုတို့တနည်းရှိသေးတယ်လို့ဆိုတော့ရှင်းရှင်းနဲ့မှတ်ထားပါဘာမှမလို့ရှင်းတယ်တဲ့ဘာလို့ဒီအရမ်းလဲအကုန်ကြောကုန်ရလေရှင်းလေမနိုင်ခစ်ကြည့်တော့ဘာသာနဲ့သမီးနဲ့ဆွေးနွေးနေရအောင်လည်းဝင်နေနေကြတာကိုမာရီတိန်ကြီးတောင်းနေပါကြတာလေဘာဝင်မဲ့လေခင်ဗျာဒီနေ့ကြီးကစိတ်ကောင်းတဲ့မာနမဖြစ်ကောင်းတဲ့မာနကရှိပါသေးကွာဟုတ်တယ်ဘယ်ကြစိတ်ကောင်းတဲ့လောဘမဖြစ်ကောင်းတဲ့လောဘတော့ရှိပါသေးတယ်လို့ဟောကြတာကိုအဆုံးမတွေ့ရောဒီကနေ့ကအမှုတော်သင်ချောက်ပါကြီးမှန်ပါပါဘုရားသင်ကောင်းကြီးရဲ့ကုသိုလ်ရင်းနဲ့ကောင်းတယ်လို့တခါမြင်မြောင်မှန်ပါဒါအမှုတော်ကပြောပြီးလို့ကုသိုလ်ကပြောရတယ်နဲ့ကုသိုလ်ရင်းနဲ့ကောင်းတယ်လို့မြင်နဲ့ဘုရားမှန်ကုသိုလ်ရင်းနဲ့ကုသိုလ်ရင်းကဒုက္ခဖြစ်တဲ့ကုသိုလ်လေးရှိသေးတယ်ဒုက္ခလို့တဲ့ကုသိုလ်လေးရှိသေးတယ်မှန်ပါဘောဂံတတိဘောဂံတတိအဲ့တော့ပြည့်စုံနေလို့တဲ့ကုသိုလ်ကတော့ဘောတဲ့မကောင်းဘူးလို့မှတ်ရပါဘူး။ဘာကြောင့်လဲဆိုတော့နောက်ဘုရားဘုရားဒုက္ခသစ္စာလောက်ခရီးကမရဏလွတ်ပါဘူး။ခရီးကမရဏမလွတ်တော့ဒုက္ခခရီးတွေကဒုက္ခဒေါမနတော့မလွတ်တော့ဒီကုသိုလ်ကိုဒုက္ခရဲ့ကုသိုလ်ကိုကောင်းတယ်လို့ဆရာဝန်ရဲ့ရှင်းဟောပြီးမှဟောနေပါဘူး။အဲ့ဒီကုသိုလ်တွေကလည်းသင်နဲ့ဒုက္ခရုပ်တဲ့ကုသိုလ်ရှိတယ်ဒုက္ခရုပ်တဲ့ကုသိုလ်ပေါ့။ဟုတ်ပါဘူး။အော်ကုသိုလ်ကလည်းနှစ်မျိုး။ကျန်တာ။အကုသိုလ်ကအပယ်ရောက်တဲ့ကုသိုလ်အပယ်ရောက်တဲ့အကုသိုလ်အပယ်မရောက်တဲ့အကုသိုလ်ရှိသေး။သဘောပါရဲ့။အဲ့ဒါကဓမ္မရဲ့အားတဲ့။ဒီနှစ်ခုကိုကုသိုလ်ရဲ့ဆွေးနေရတဲ့ကုသိုလ်ရှိပြီတဲ့လားကုသိုလ်လည်းမနိုင်လို့ကနားလာပြောလို့သိပါမှန်ပါဘုရားကျန်တဲ့နားလည်းတော့ကုသိုလ်ကလည်းဘဝတကာရဲ့ကုသိုလ်ပဲရှိသေးတော့မှန်ပါအခုတို့လည်းရှိတာပဲရောက်တဲ့အကုသိုလ်အပင်မရောက်တဲ့မှန်ပါရှိတယ်ကုသိုလ်ကလည်းနိဗ္ဗာန်ရောက်တဲ့ကုသိုလ်နိဗ္ဗာန်ရောက်တဲ့ကုသိုလ်ဘယ်မျိုးရှိလဲဘယ်မျိုးရှိတယ်လို့ဆက်တော့ဒီနေ့အရောင်းမာရီအရောင်းရာမရီနိုင်ကြီးကြီးနဲ့ဆောင်ပြီးရှင်းပြန်လေးမှတ်ပါနော်ဒီကိန်းလေးမှတ်ပါတဲ့ဥစ္စာကသမညာဆိုလို့ရှိရင်ဘောရဒေသပေါ်နိုင်မှုတော့မလို့မလို့တော့ပေါ်နိုင်မှုကမလို့ဘုခင်တို့ဒေသမှတ်မှာဝိရိယလာကြရတယ်နော်ဒါကြောင့်ဘုဒ္ဓံနာရီပဲဒေဃာဓမ္မရီဟောတို့အနာရှိသိကြီးတယ်ဆိုတဲ့လို့ပါပဲဆိုတော့ညီမရတော့လဲကျောက်ချံဟုတ်တာရွေးကြောက်ကျောက်ချံဟုတ်တာဝိရမကြောက်ဒီကံဒီလိုကဖြစ်တာပါကျောက်ချံဟုတ်တာရတာကျောက်ချံကျောက်ချံဟုတ်တာကြရတယ်ပါအဲ့တော့ဘုရားကသိမှုလိုဖို့ပေါ့ဗျာပါဘောဝေလို့ကြကြဘုရားကရဟန်းတွေသိမှုလိုတယ်ဆွေးရန်ကိုပန်တက်တဲ့ကျောင်းဝါရုံးကိုမတွေ့သေးသေးကာရပလုံးအပြင်မိဘရေရနဲ့ပဲတိတ်တကြီးစကားတိုင်းနဲ့ကြားဆိုပြီးကာလာဒါရင်တော့စိတ်ကိုမောကြအဲ့ဒါကြတော့ကိုချူကျန်ကိုလက်ကျန်မှာဆွေးရုံးပေးမယ်ဘုန်းတော်ဘုန်းကမကြည့်တော့ဘဝရေမကြောက်တဲ့နာကြောက်ကြောက်တဲ့နာမကြောက်လူဖြစ်ကြဘူးအဲ့ဒါလေးတွေကိုယနေ့ဒီလိုကျေပြောပါမယ်ဓမ္မကိုနာကြီးကြီးနဲ့ကဘယ်မှာအာယုံမသွားပဲနဲ့နာကြောင်ပြီးတာကအော်ဒီလိုဒီလိုဖြစ်တယ်ဆိုတာလေးကဥပဒေကျင့်တာ။အဲ့ဒါကလည်းနာကြောင်ကံဒွန်းနေကြီးခေါ်ရပါမယ်။ဘာလဲမလို့အခုဆိုရင်ကျန်ရပြောရတဲ့တန်ပြကြရတယ်ရှိတယ်မကြရတယ်ရှိတယ်။ဘုဒ္ဓရဲ့နိဗ္ဗာန်ရောက်တဲ့ကုသိုလ်လေးဒုက္ခရောက်တဲ့ကုသိုလ်လေးရှိတယ်ဒုက္ခရောက်တဲ့ကုသိုလ်လေးအဲ့ဒါအပေါင်းတန်လွဲနေလို့ဖြစ်ပါတော့။ဓမ္မရပါလေအပေါင်းပဲဆိုတာကလူလူချင်းပေါင်းတယ်။ကြားနဲ့မင်းမပေါင်းတင်။ဒါကြီးကညာမဆိုလိုပါဘူး။ကိုယ်ပြောမှာပရမတ်နဲ့ပေါင်းတင်တာကိုသူမဲပါတယ်နော်ပြောရတယ်နော်။အဲ့ဒါကဘာနဲ့ပေါင်းတင်ရပါတော့လို့ပြောတဲ့အခါကျတော့သရာဓုတိရောသူတိတော့ဒါကတရားနဲ့ပေါင်းပြီကွာ။ဒါကတရားဆိုတော့ဒါကဓမ္မတွေက
ตอนนั้นเลยเจอมันเจออุ้ยอะไรก็รู้ว่าเจออะไรก็มันเจอแต่ไม่จำหนูไม่โอ้โหบุกบ้าไม่ได้เรียกจำไม่บ้าบุกเรียกมันเลยเรียกมันนะตอนนั้นเลยเรียกใครเจอนั่นตัวเรียกตัวไหนก็เรียกตัวไหนยุ่งจีบุกแต่กระไรตัวไหนยินดีนะเดี๋ยวเราเรียนกันยันเราพูดได้เลยยุ่งจีบุกเอ๋ยล่ะตัวนี้วันนี้มันจะได้พูดเองเลยสุดแล้วจะกูยืดที่กันเลยยืดที่กูมันไม่เชื่อมเอ๋ยเออเรื่องของการโลกตราบใดก็ไม่รู้กูว่าเรื่องที่เกิดขึ้นแล้วตราบใดก็ตามมันหมดเลยเอ๋ยไอ้ทำยังไงนั่นเลยจู่ยืดที่กูเอ๋ยไอ้ผมสั่งให้ตัดกูที่เราตัดสั่งให้ตัดกูยืดที่กูมันเป็นตัวใหญ่แต่เป็นตัวใหญ่ที่ตั้งใจจะยิงที่หูแต่ไอ้ยังบ้ามันเอ๋ยแต่ไอ้ยังบ้ามันแต่ไอ้ยังบ้านบ้าแต่ไอ้ยังบ้าแต่ถ้าเราไม่ได้ที่ว่าเรื่องเล็กเรื่องไม่ใหญ่เลยแต่ยังต้องยิงใจยังไงเนี่ยพูดอะไรต้องยิงใจยังไงอ่ะพูดดีๆสิยิงที่หูว่าจะแต่เป็นยังไงนะที่อ่ะคุ้มดีเลยคุ้มเลยจี้อ่ะเรื่องว่าจะเรียนเรื่องอะไรฉันก็คงอยู่เป็นเด็กด้วยจริงจังฉันก็คงอยู่เป็นเด็กเลยคงจิ้มไม่พอจ้ะแต่รู้สึกว่าเราไม่ได้เรียนมาเรียนกันที่จ้ะแต่ว่าไอ้ที่จะจริงจังรู้กี่จ้ะဒါကဒီခါဆိုတာကျင်းရတယ်အဲ့ဒါကိုကျင်းဒီတရားစစ်ချက်ပေါ့နော်ဆရာတော်နဲ့ပတ်ရင်းတဲ့ညံပေါ်နဲ့ယုံကြည်မှုဆရာတော်နဲ့ယုံကြည်မှုအရိယသံဃာတွေပေါ်နဲ့ယုံကြည်မှုဒါပေါ့ကဒါပေါ့ကလို့ကျင်းတယ်ဘုရားတော်ကမတူဘူးယုံကြည်လို့ကျင်းမောင်းနိုင်အပေတော်တဲ့တရားကုန်ပဲမှန်ပါလားတရားပေါ်နဲ့မတုံ့ပြန်ခြင်းယူရင်အပေကောင်းတဲ့တရားလောဘကိုကျင်ရတာပဲအပေကောင်းတဲ့လောဘကိုပုံနေယုံကြည်မှုတရားရောက်တရားရင်တရားပေါင်းပြန်တယ်သိရှိပါတေသုကလူရင်းပေါင်းတာလူရင်းမင်းမတဲ့ပေါင်းတာဒီပေါင်းကိုဆိုတရားတရားနဲ့ပေါင်းဖို့ဆိုတာအဲ့ဒါတရားသူတည်ရောဘူးဒီတော့တရားသူတည်ရောတရားရင်းဘူးတော့တော်မယ်ပူရိသောရောက်ကြပြီဒါနဲ့ဒါလူရောပူရိသောဒါရင်းဘူးတော့အပေါ်ရဲ့ပေါင်းတတ်မှာလည်းဒါမှမဟုတ်ရင်းနေရဘာကောအဲဒါရင်းဘူးတော့အပေါ်ရဲ့ပေါင်းတတ်မှာကွာမနဲ့ရင်းနေနှစ်ခုရောက်လာတာဗျာဆိုတော့ဒါနဲ့ပေါင်းလို့ရှိရင်ပညာစေနာပညာတတိသာနာကောင်းပြီကလားယုံကြည်ပြီဆိုတော့ကျင်ွားတဲ့ဉာဏ်နဲ့တကပေါ်ပြီကလားခန္ဓာကိုယ်ရှိတော့ဘူးဘာသာနဲ့ယုံကြည်ဘူးခရီးကခန္ဓာကိုယ်ထဲမှာခန္ဓာ၅ပါးရှိတယ်အတူတူအမှတော့ဘာမှမရှိဘူးဘုရားဟုတ်တယ်အဲ့ဒါငုံနေရပါလို့ယုံကြည်လို့ယုံကြည်ပြီတော့ဒါအေကံကြီးတကယ်ရှိလို့ဘုရားဓမ္မတွေယုံကြည်ခံပါတော့ဘုရားယုံကြည်ပြီကလားမှာပညာနဲ့တစ်ခါချက်ပေါင်းလိုက်။ဘဝနဲ့ပညာနဲ့ပေါ်လို့ကိုယ်ပေါ်နဲ့ပညာနဲ့အပေါ်လို့ရတဲ့အခါကျတော့ယုံကြည်ကြတဲ့သရာကလည်းချက်ဆံကြ။ပညာကသရာပညာစေနံပညာတိအင်းနပညာဤပညာဤပညာတိအမှန်ကိုသိ။အဲဘဝနဲ့ယုံကြည်ကြတော့ဘဝကရှိမှန်းသိတာကိုယုံကြည်ကြတော့ပညာနဲ့ကြည့်တဲ့အခါကျတော့မောင်းနေ။ခန္ဓာလေးဖြစ်တဲ့အတွက်လို့对吧那我没有经验了对吧那就是这样的我不会不会我封神对吧今天呢我们来了我们来讨论我们对吧我跟你说把你的经验把这里下下过路人没有阿古路的叫你的钱帮了路的叫叫老婆行了对吧帮了路的钱也行没有你家的钱也行အခုဆိုရင်ကြောက်အောင်လားငါကျဲနေပုံအပေကောင်းတဲ့အခုတွေကြောက်အောင်လားအပေမကောင်းတဲ့အခုတွေရှိမရှိဘူးလားရှိပါ
အဲ့ဒါနဲ့သရာဓုတိရောပရိသေပညာစေနံပညာတိတဲ့သရာဓုရောတရားနဲ့သိလို့ပေါင်းပြီးပညာနဲ့တော့ပြန်ပြီးဒီကရဓရမတွေကသူ့ပေါင်းနေပါဒါပြန်ရတော့ပေါင်းနေသဖြင့်တရားဤတိုင်းပေါ်ရနေတာသရာဓုဉာဏ်ကိုပေါ်လို့အကြောင်းလားပညာရယ်သရာဓုတိရောပရိသေပညာစေနံပညာတိသရာဓုရောမိတ်ဆွေကောင်းတဲ့ပညာရည်သူတို့အပေါ်ကောင်းတဲ့ဒီညနဲ့ဘဝတွေကပေါင်းသူတို့ရောပေါင်းနော်ဒါကလည်းရှင်းရှင်းနော်ဒါကဘုရားကသူ့ကိုယ်ရင်းကြီးကိုမနက်မှခန္ဓာငါးပါးကြီးအဲ့ဒီခန္ဓာငါးပါးကသူ့ပြည့်ပြနေတာပေါ့ဝိညာဉ်ကြီးကဖြစ်ပြနေမင်းတို့နဲ့ပညာကြီးကဖြစ်ပြနေဆိုတော့ဒါကအုပ်ယူနေတယ်ဟုတ်ပြီမိဒီကလာသူကတော့ဉာဏ်တတ်တာပဲရှိတယ်ဉာဏ်တတ်တာကမပေါ့တကယ်လေဉာဏ်တတ်တာဉာဏ်တတ်တာဉာဏ်တတ်တာပညာစေနံပညာတိကိုအင်းသမီးနဲ့ဤပညာတွေပညာတိသရယုံကြည်တဲ့တရားတွေသိသရကခန္ဓာငါးပါးထဲမှာသိပြလဲရှိတယ်ခန္ဓာထဲမှာငါးပါးငါးပါးဖြစ်ဖြစ်ဖြစ်ရှိတယ်သူပြီးကလာပညာကနေပြီးပေါင်းနိုင်ရရှိပြီပညာနဲ့ကြည့်ရပါနော်နိဗ္ဗာန်ဒီတော့မြစ်တော်အဲ့ဒါကွာတဲ့ဒီနှစ်ခုပေါင်းပြီးလို့ရှင်းတယ်တဲ့ဒီတတ်တော်ဟာတဲ့နိဗ္ဗာန်မြန်ပါလိမ့်နိဗ္ဗာန်ဒီတော့မြစ်တော်နိဗ္ဗာန်ဒီတော့နိဗ္ဗာန်ကိုမွေးပြောတဲ့ပုဂ္ဂိုလ်သူပြောဖြစ်လာတယ်ကွာဒီနှစ်ခုနဲ့ပေါင်းလိုက်ဘာသာနိဗ္ဗာန်နဲ့ဥပါလေအပေါင်းလေးဖြစ်တာသရဏပညာနဲ့ပေါင်းလိုက်တာနဲ့ပဲဒကရမတို့ဓမ္မနိဗ္ဗာန်ညာလာတယ်အဲ့ဒီရတာဘယ်တော့မှသံသဒုက္ခပမှုဖြစ်တယ်ဝါနဲ့အပေဒုက္ခကမတူပါနဲ့အလုံးစုံဒုက္ခကြောင့်ဖြစ်ပါတယ်ဒီပေါင်းဒီဒီရောက်တော့ပေါင်းကြည့်ဆံပါလေယုံကြည်လားဒါနဲ့ပေါင်းနိယောပေါင်းလိုက်ကြပါအဲဒါပြန်ရေရုံကတော့ဘာနဲ့ပေါင်းရမလဲသာမန်ရှင်ပြောလူကိုလက်ကင်သာသာမန်သက္ကရာလက်ကင်သာကိုလူကိုပြန်လို့သာမန်ကဲသရာကခန္ဓာငါးပါးရှိတယ်ယုံကြည်တော့သာမန်ဒီခန္ဓာငါးပါးဟာအလိစ္ဆာမတော်ကဝါဖြစ်ပြတာကဘာမှမရှိဘူးလို့မမြင်နိုင်တဲ့ယုံကြည်စားတဲ့မှန်းနဲ့ဆရာကုန်လို့ဆရာပေါ်မှာတကယ်ဒီတော့မလို့ယုံကြည်ကြရတာပါ။ဟုတ်ပါဘူး။ဘာလဲ။မတူမလို့ယုံကြည်ပြီးကြလားထားလိုက်တဲ့အခါကျတော့အဲ့ဒီယုံကြည်တဲ့နောက်ကနေပြီးကြလားမောင်းနိုင်ပညာဥဒ္ဓါပေါ်လို့။ဟုတ်ပါဘူး။သဘောပါကြောင်။အဲ့ဘုရားပေါ်လို့။ပညာပေါ်လို့လိုက်တဲ့အခါကျတော့ယုံကြည်လို့ရလို့လည်းဖြစ်ပြန်။ပညာကလည်းအရှိအတိပြန်ဆိုတော့သဘောတော့ဘဝတော့ဖြစ်ပြန်မတွေ့ဘူး။ဟုတ်ပါဘူး။ဘယ်ကြဲကူရာတဲ့ဘုပ္ပရိကမောကကိုတွေ့ပွားမောင်းနိုင်ပါဘာလို့လဲဘုပ္ပရိကမောကကိုတွေ့ပြီဆိုတော့အဲလောကလေးဖြစ်လာလေအင်းလောကဘုရားကဝင်နေမှာမင်းတို့အဲ့ဒါလေအဲ့ဒါလောကကလည်းခန္ဓာပဲဒီအဲ့ဒီသင်္ခါရခန္ဓာတော့တရားယုံကြည်ရတဲ့လောကဓမ္မခန္ဓာပဲခန္ဓာရှိတယ်ဆိုတာသင်္ခါရခန္ဓာရှိတယ်ဆိုတာအနာဘောကနာကနာပေါ်ဝင်ပေါ်ပြီ။ဒီလိုကြတဲ့ယုံကြည်တာကယုံကြည်တဲ့အခါကျတော့တရားဓမ္မတွေကဒီချက်ကြီးဝေခြင်းတဲ့လောကကြီးဖြစ်လာတယ်။မသိဘူး။ဒီလိုတဲ့အခါကျတော့လောဘဖြစ်နေတုန်းသိတာလားလောဘချုပ်ပြီးမှသိတာ။ဒါကလည်းကိုကစိတ်တဲ့နဲ့ကွာကိုက်။ဘယ်လိုကိုက်ပါလဲ။စိတ်တဲ့နဲ့ကွာကိုက်။စိတ်တဲ့နဲ့ကွာကိုက်တဲ့အခါကျတော့ဆိုင်ရဒေါ်လာတွေနှစ်ခုကတက်တူနှိမ့်ချက်လို့ရတတ်တယ်။ဟုတ်ပါဘူး။ဒီလိုကတက်တူကသူ့ကိုလောဘနေလို့ဘုရားပေါ်ယုံကြည်။ဟုတ်ပါဘူး။ဒါလောဘနာမည်သာလောဘသူရှိတော့ဖြစ်ဖြစ်။ဟုတ်ပါဘူး။သူရှိတော့အနိစ္စသွားဖြစ်။ကိုယ်ရင်းကြီးကဘာဖြစ်ကြ။ဟုတ်ပါဘူး။ကိုယ်ရင်းကြီးကအနိစ္စသွားဖြစ်တော့အနိစ္စကဖြစ်ဘဝအပေမပေါ့။ဟုတ်ပါဘူး။လောဘဆက်တဲ့အတိုင်းနေရလို့ဖြစ်ဒါကြင်လောဘလိုနဲ့ကြောက်ကြည်ကြည်လားအဲဒီကြံရတာဒီလိုဒါကရင်းစီစ်က
နာဂနာဝိဒနာဘာသာလောဘဆိုရင်ဘာတနာဘောရင်ဥရံဘောရင်ကံဘောရင်ဆိုတာဒိဋ္ဌိနုဘာကရှိရမှာဘုရားယုံကြည်ရလားဒီသင်္ခေတမလာဘူးလားအဲ့ဒါလာတဲ့အခါကျတော့ဘယ်ဓမ္မတွေလောဘလာတယ်အင်းအဲ့ဒါဘယ်လိုလဲတကယ်ယုံကြည်တယ်မနဲ့ခန္ဓာစုပေါ်တယ်လောဘစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာပေါ်တယ်ဒါလည်းပေါ်တော့မဟုတ်ဘူးနော်အဲ့ဒါယုံကြည်ရတဲ့ကောဘယ်လိုယုံကြည်ရတဲ့ပေါ်တာကိုတတမသိဘူးလေရှိတာပေါ်တာရှိတာပေါ်ပါလေလို့ယုံကြည်လို့ယုံကြည်ရတဲ့ကျင့်ကြံတဲ့ဉာဏ်နဲ့ပြန်ပေါင်းလိုက်လို့ရှိတယ်။ဉာဏ်နဲ့ပြန်ပေါင်းလိုက်တဲ့အခါကျတော့ဘိုးတဲ့ဉာဏ်နဲ့သူရှိလိုက်တာကိုဘုရားပေါ်တဲ့လောဘကြည့်တော့ဉာဏ်ပေါ်နေတာလောဘကြည့်တယ်။ရှိပါဘူး။ဒါကြီးကဉာဏ်နဲ့ဘာနဲ့သွားတွေ့တုံးဆိုမရှိတဲ့အနဲ့ဉာဏ်နဲ့သွားတွေ့။မှန်ပါဘူး။ဒါကြီးကအသိဉာဏ်နဲ့ပညာနဲ့သွားပြီမသိကြရမိတ်သာပညာတော့မဟုတ်တော့ဘူးဖြစ်သေးဘူးလားမသိကြရပညာဒါပြန်ဒီတော့ကဒီကိုကတော့ပဲခင်ဗျားတို့ဖုန်ကြမှမလို့ဒီပိုင်းကပဲပို့ပါအောင်ဘုရားဘုရားပြည့်နေတယ်လို့ပြောကြတယ်ဒါကလောကပြည့်နေခုမြင်လားလို့ပညာနဲ့ပေါင်းလိုက်တဲ့အခါကျတော့လက်ကြအဖြစ်နဲ့သွားမယ်သိကြလားသိကြလားအဲ့တော့ဘုရားတော်မဟုတ်ဘူးလားလို့နေတဲ့အခါကျတော့ပါရဂစိတ်တံပါရဂစိတ်တံဒီပက္ခနာတိနန်းပြောလို့ဒီအဲ့ဒီဓာရီတွေကဘုပ္ပောပါဘုရားခိုက်ကြလားပါရဂစိတ်တံဘုရားဖြစ်ကိုပါရဂစိတ်တံဒီပက္ခနာစိတ်ဒီပက္ခနာတိနန်းပြောလို့မြင်ရတတ်ပြောလို့ပြောလို့တော့မောင်းနေသောဘစိတ်ဒီကလာပညာပေါ်လာတဲ့အချိန်မှာအနိစ္စသိတာ။ဒါဖြင့်ဘုဘောကသမေတ္တကောရောရည်ကြီးပြီးသမေတ္တကြာကြာအနိစ္စကဖြင့်ဒီလိုကိုယ်ကိုင်းနေမှာအပေပုတ်ပါ။သောဘဖြစ်ခဲ့တော့သောဘ။အဲ့ဒါဒီလိုမှာသရပညာကခုပေါင်းလိုက်တဲ့အတွက်ဒီလိုကအပေကဲတဲ့သောဘလို့ဆိုကြမှာ။အဲလိမ္မာမျိုးရဲ့သောဘ။ဆိုရမယ်ဆိုရမယ်အဲ့ဒါဒီလိုမှာပေါင်းတဲ့နာလို့ကသရပညာမပေါင်းလို့ကတော့လောဘရနေပြီဒါကအဲဒါကလောဘကနာတာတော့သနာကနေဒီဥပါဒဏ်ဖြစ်စီဒီလိုသရပညာမပေါင်းလို့ပဲဘုရားဥပါဒဏ်ကြီးရဲ့ဥပါဒဏ်ကနေတန်ကြီးပြီတွေ့ကာမနဲ့ကြီးပြီလို့ကသမဝရီပြေဇာတိဆိုပြီးအပေဇာတိကြီးပေါ်ပေါ်အဲ့ဒါကောဘယ်နဲ့ကြဒါကဓမ္မရဲ့ရည်ရွယ်ချက်ပေါ်ရပါလိမ့်လို့လို့ပြောတဲ့အခါကျတော့ယနေ့ဒီစိတ်ပတ်သွားနေပါအပေါင်းမွေးမှာသိမှာအဲအခုတော့ပြန်ဇာဝကြီးကဇာနှစ်ခုကိုမင်းနဲ့သိဦးစွာပေါင်းပါလို့ဆိုရပေါင်းလိုက်တဲ့တွေ့ဉာဏ်ကကမိတ်ဆွေဖြစ်ပြီးရက်ဆက်ပါဘာပြောပါလိမ့်ဆင်းလိုက်ဆင်းဘေဘာရီတော်မှာသာဘုရားတို့နေတဲ့အခါကျတော့သုတ္တနိဗ္ဗာန်ပါဠိတော်ကဗရာဒုတိယဂုရီတော်ဗရာဒိဥတော်ပေါ်တယ်လို့မင်းနေကြမှာကွာပညာစေနံပညာတိအဲ့ဒီပညာနဲ့ဒီဗရာဏကောင်းပြီကလားပညာနဲ့မင်းတို့ရှိပြီးပြေးလိုက်တယ်မှာတော့ကြအဲ့ဒီလိုကျင်နိဗ္ဗာန်ကိုတော်နေတော်နိဗ္ဗာန်ဘုရားရောမိစ္ဆာဆိုရဲပုဂ္ဂိုလ်တရားလာဖြစ်ပါရကွာဟုတ်လားသဗ္ဗဒုက္ခပါမောသတိမင်းအဲ့ဒီလောဘကြောင့်ဆိုပဲလောဘဖြစ်တဲ့ကြောင့်နိဗ္ဗာန်ရောက်ပေါ်တယ်ကဲလောဘရင်းကြောင့်လောဘလောဘရင်းကြောင့်လည်းစက်ကြဒါကဘာလို့ဝေဒစောကအဲ့ဒီလောဘကိုသင်္ခါရကောင်းပြီးကြည့်လိုက်တဲ့အခါကျတော့တော့ကြောက်ရမယ်ကြည့်ရပြန်ခင်ဗျားတို့အကျိုးရတယ်ပေါ့သဘောရလားဘာရင်ဘယ်နဲ့လဲခင်ဗျားတို့နိဗ္ဗာန်ရဖို့မက်ပေါ်ပြီဘုရားဘုရားကြီးကြည့်ကြည့်ရပါကြားမလားအေးဒါပြန်ဒါကဘဝတိုင်းမထားတယ်လို့ဘုရားတို့ကိုယ်တော်တို့ကိုသတိပေးပါတယ်ရှင်းမလားတော့မေးဒါပြန်အဲ့လိုရေဒီကလာငင်းတော့ကလေးရဲ့ဒီကနေ့ဝယ်ကြောက်ကျင်ကြောင်းမှာတော့ကွာပြစ်စ်ဘာနဲ့ကောင်းယုံပြပါဘူး။ကောင်းရရလည်းကောင်းယုံပြပါဘူးဆိုတော့တကြီးတကတဲ့ငယ်ကျန်းနဲ့ပုံမှန်နဲ့တော့ကြောက်လန့်နေတဲ့တရားပဲ။ဥပမာကြောက်လန့်နေတဲ့တရားပဲလို့သင်တော့
အဲ့ဒီမှာလဲတာကိုဘုရားကဘာသာကိုဝိမြတ်ကံဘုရားကပြောကြတယ်မြတ်ကံတွေကမှအဲဒေါသတွေကဝိညာဉ်ကံတွေပေါ်မှာပဲဘုရားယုံဘုရားကိုယုံကြည်ရတဲ့ကံမြတ်ကံတွေမှာပဲဒီဝိညာဉ်ကံကပေါ်မှာပဲဆိုတော့ဝိညာဉ်ကံကပေါ်မှာပဲဆိုတော့ယုံကြည်မှာဘုရားကိုဝိညာဉ်ကံကပေါ်လာတယ်ဘုရားပေါ်ရတယ်ဒါနဲ့ကျွန်တော်ကိုယ်နဲ့ဆက်ရတယ်ပြောင်းလိုက်တယ်ပေါ်လာတယ်ဒါနဲ့ယုံကြည်လို့ပေါ်လာတယ်ကပ္ပဉ္စနာနဲ့ပေါ်လာတယ်ဥပ္ပဒေနဲ့ပေါ်လာပြီးစင်းနာပြန်ပေါ်လာကြတယ်ဘယ်နဲ့ပြောသွားအဲဒီလိုကလည်းကုသဇနာပညာရရဲ့လူအနေနဲ့ဆက်ရမယ်ပေါ်ဘူးလားအဲဒါဒါကပြပြပညာရမယ်ပေါ်ဘူးလားမလဲဟုတ်ပါဘူးနဲ့ပေးကြတာအော်ဒါရင်ဘယ်နဲ့ကြောင့်ဒီယံငြိယောက်တရားတော်မလို့မိစေခြင်းနဲ့ရွတ်ဆောင်ပေးပါလိမ့်မယ်လို့မျိုးမလို့ဘာလို့ဆိုအပေါင်းတယ်သွားလို့တရားဘောရဘာလဲဘာလဲဆက်ပြအပေါင်းတယ်သိရေးရှိပါလားဥပါဒနာဘောင်းနဲ့ကျက်ပြီကံနဲ့ဘောင်းနဲ့ကျက်ပြီဥပဉာဏ်နဲ့ဘောင်းနဲ့ဘောဝိညာဉ်ဘောင်းနဲ့ဉာဏ်ပညာနဲ့ဘောင်းလိုက်တဲ့အတွက်အင်းရေကဓမ္မရေဘာလဲယံသူစီပင်ကိုကျိုးဆောင်တဲ့ပုဂ္ဂိုလ်ပါဖြစ်။မှန်ပါဘုရား။ဒါကဘာလို့ငါကိုကယံသူပဲတဲ့ယံသူစီကံနဲ့ယခုဒီလိုသရဉာဏ်နဲ့ပေါင်းလိုက်ရဲ့တွေ့တဲ့ဘုဘောသူတို့မိတ်ဆွေဖြစ်ပြီးသူကလည်းမဉဏ်ပေါ်အောင်ကျေးဇူးတယ်။မှန်ပါ။ယေရှုကြီး။မှန်ပါ။ဒါနဲ့အခုဘယ်ရင်ကြောင်းမလာပေါင်းခင်တဲ့ကိုသာရေးကြည့်ကြလား။ဩော်ဒါဖြင့်ပြုစီကားရဲ့ဆိုရခြင်းဘိမိဘုဒ္ဓံမှာဝဲလားဆိုတဲ့စကားကယာယီလိုက်။ဘာအမတရားဆိုနေတဲ့အခုတော်ဝန်တော်ကျန်တော့သိကိုပြည့်တာလေတရားတော်အားမချိန်ခြင်းဘူးအခုတော်ဝန်တော်လေ။တော့ဝန်လာပေါ့တော့ကဝန်လာပေါ့ဆက်လိုက်တဲ့ခြင်းကိုယ်ရာဆုံးနဲ့ဟုတ်တယ်ဒီဝင်နေဘုရားဒီလိုကြီးကြီးကြပြတဲ့ပုဂ္ဂိုလ်များကတွေ့ကြည့်ဒီလိုပြောရမှာလားတရားပညာကောင်းဘုရားဘုရားမင်းတို့ကလည်းမင်းနဲ့မပေသေးသေးကလည်းပလုံးဒီကတော့ကမောရည်လမ်းမပေးဆိုတာခမည်းတော်ရင်ကြည့်ထားလိုက်ဒီလိုရတဲ့အချိန်မှာဘုရားနာရန်ပေါ်လာဦးလားအပေါ်လာတဲ့အခါကျတော့ဘာမှမပေါ်ပညာနဲ့တခါပေါင်းကြည့်လိုက်တဲ့အခါကျတော့သရဏနဲ့ယုံကြည်ပြီးကအပေါ်လာပြီးသရဏကယုံကြည်လိုက်။ပညာနဲ့ပေါင်းကြည့်တဲ့အခါကသူတို့ကအဲပညာသုဒ္ဓနာကျောက်ပညာနဲ့ငါပြုံးမယ်ဆိုတဲ့အချိန်ကျတော့သူကဖြစ်ဖြစ်ဖြစ်သွား။မှန်ပါဘူး။ဒီကရယ်ကိုကြည့်တာမက်ဖြစ်သွား။မှန်ပါဘူး။ဒါဖြင့်ဘောရဘောရကြောက်ရံ။မှန်ပါဘူး။မကြည့်ပါဘူး။ဘောပါရကျောင်းသားတွေကဘောကံခရီးပေါက်သွားကြလိမ့်မလဲလို့ဘိညာဉ်ဓမ္မတွေကမေးလို့ရှင်။ဒါကဒုတိယပုံစံတော့ပေါင်းလိုက်လို့ကျန်။ပညာစေနံပညာသတိဆိုတဲ့အတိုင်းနဲ့သင်္ကန်းပညာဤပညာသည်ပညာသတိအမှန်ကိုမြင်၏။ဆိုတော့အပေါင်းကရွေးရတော့တဲ့သွားတယ်ဗျာဆိုတော့ဒါကဘုရားမကြီးကလည်းသာရောကစေတံသာရောကစေတံဒီပဋ္ဌာန်းလာပြီအဲ့ဒါချုပ်กว่าဒါစေတံဥပါဒနာသတိဉာဏ်ဒါနိဗ္ဗာန်ဧကယနာယံဘိက္ခုပဲကိုနိဗ္ဗာန်ဧကံရောက်တယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဘုရားတိတ်ကိုချွနိုင်လို့ကျင်တယ်နိဗ္ဗာန်ဧကံရောက်တယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဒါကဖြင့်အပေါင်းရှင်တွေကြောင်းလိုက်ရမယ်ဟုတ်ပါဘူးဘုရားနာကနေဒီလိုကိုယ်ကနာမပေါင်းဘူးဟုတ်ပါဘူးပရိဒီဝါနာမပေါင်းဘူးဟုတ်ပါဘူးဒုက္ခကောင်းနာကနေပေါင်းလို့ပြန်လိုက်သေးတယ်။ပြန်မလား။အာဒီယဆန်းနေတာလားဆိုပြီးပြန်တင်းမှာတော့ပါပြီးသားလား။ဒီယဆန်းနေလို့မယူပါနဲ့တဲ့။မင်းတို့ဘုရင်ဒီယခက်ဆန်းတာဟောတဲ့ဒီလိုမျိုးနဲ့သူ့ပါရီလိုနဲ့တန်းဟော။သဘောပါပါ။သူ့ပါရီလိုနဲ့တန်းအမိဒီကလာဟောလိုက်တော့ကဲတော့ပြန်။ရံသူတွေဒီဝတ်ချင်ပါလာရွတ်ဆက်ကြတယ်။မိတ်ဆွေပြည့်နေရဆောင်တော့သူကမတ်ပေါ်ရဲဆောင်တဲ့မိတ်ဆရာကဤသင်္ခါရရောဒိဋ္ဌိကြီးမဲ့ပေါ်ဤသေကိတာကိုမာရင်တော့ပတ်တယ်ရဲ့ဣသရိနိဗ္ဗာန်ကိုသွားတတ်တယ်ဆိုမှန်တယ်ပြောရရဲ့မင်းလည်းတော့ပေါင်းမိတ်ဉာဏ်လည်းပေါင်းပါဘယ်လိုရလဲဒီပေါင်းတတ်ကြ
နဲ့ပေါင်းရမယ်ဘယ်လိုပြညာနဲ့ပေါင်းကြမှာဆိုတာယနေ့အပေါင်းသင်းပြင်ပေးပါလေဘယ်ရင်ပေါင်းကြတာအဲဘောဂရာကိုပေါင်းကြည့်လိုက်ရင်အော်ပေါ်လိမ့်မယ်လို့ခင်ဗျားကဟောထားတာလေအဲသရဏိယင်ကြည့်တာဒီမှာသရဏိယင်ကြည့်ပြီးတော့ဘိညာဉ်ကဓမ္မတွေကအဲပညာနဲ့ရှိလိုက်တာဒီလိုတော့ဗာဒိနေကြတယ်ဗျာပဲရှိတယ်တွေ့တာပဲရှင်းမလားအဲဒီလိုပြောသွားတဲ့ခါကျတော့ဘိုးရဲ့ခင်ဗျားတို့ကိုတိတုတ်ကိုပြိတ္တကမှုကတမ်းမလို့လာတဲ့တဏ္ဍာဥပါဒံကံဆိုတော့သူကဥပါဒံကျေစုပြုနိုင်လေသလားမဲ့ကျေစုပြုတာလာရပြိတ္တကမှုပြတ်သွားပြတ်ဘူးလားမပြတ်သွားတဲ့ဓမ္မဘောပြည့်ချာသာတိဆိုတာလာရည်ဟာဒါပြောဝိုက်ချင်းတို့ဘယ်လိုဆုံးဒီလိုဖြစ်သွားပါလိမ့်မယ်ဆိုတော့အဖြေတက်ကြတာမှန်လို့ရမယ်အပေါင်းသိတဲ့ရှင်းလဲအပေါင်းသိတဲ့ပြောတဲ့ကျသိကြည့်ညာကဲဘုရားနာမည်ကြီးရကြတယ်နော်ဒါတပည့်တော်ရဲ့ခင်ရှင်ဆုတော်မှာလည်းမမေးကြဘူးမှန်ပါဘူးဘုရားမေးဖို့ရှင်တိအပေါ်တဲ့ခင်ပေါ့ကွာမှန်ပါသို့ဆုံးနိုင်မလားအရဟံမရဏကရယာတော်တွေဝေရှင်ကြည့်အောင်ပေါ်တဲ့ရှင်ကြီးလိုက်ပြီးပေါ်တဲ့ရှင်ဗราပညာနဲ့ပေါင်းလိုက်ပြီးတော့ပါရှင်းလားအဲ့ဒါဒီပေါင်းရင်းတဲ့တဲ့ပုံကြတော့ဘိုးတဲ့နိဗ္ဗာန်ပြီးတော့လို့ပြောတယ်နိဗ္ဗာန်မြေကျော်တဲ့ဘတ်တော်ကွာဒီပေါင်းရင်းတဲ့ဘုန်းနိုင်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်မနဲ့မြေကျော်တဲ့ပုဂ္ဂိုလ်ဆိုတော့နိဗ္ဗာန်မြေကျော်တော့ဘာဖြစ်တယ်ဆိုတော့အိုးတောက်တာကဘာမဟုတ်သတိအလုံးစုံဘုရားကိုမတတ်တော့ကွာအဲ့ဒါပေါင်းရင်းတဲ့တဲ့ကျောင်းမောင်နှံဘုရားရှင်ညာပါပါရှင်ညာဗလားဘောဒါရင်ဘုန်းကြီးတွေကဓမ္မတွေဒီနေ့ကိုအထူးထူးကြီးတဲ့ဝက်ချံမှတ်နေရပါပါအထူးထူးကမှတ်တယ်သူတို့ရှိတဲ့တဲ့ဝန်ဟန်းကြီးပါပါဘယ်လိုလဲဘုန်းကြီးကကျမ်းနေနေလို့ရှိရောပြီးဒီကံလာမြင်ရတာလဲသူတို့ကလည်းကြိုက်တယ်ရမှဘယ်လိုမှကြမ်းမင်းကပါရည်ပါဘာကမမတာတာဘူးတဲ့ဘုသူပြီးအားကြီးတာပဲသူဟုတ်ပါဘူးနော်ဘုအားကြီးတာပဲသူတယ်ဆိုတော့ပါရည်ရတယ်ဘုရားလက်ကလေးကပါရည်ပဲဒီလိုပေါင်းလို့သူပြောတော့သူကသူကလည်းပါရည်တယ်ဆိုတော့ဓမ္မတွေကမကြဘူးဘုရားတော်ဆောင်ပြောလို့ဒီနေ့မှပဲကြားကြတယ်ဆက်ပါတော့ဟုတ်ဘူးလားဒီနေ့မှပဲကြားကြတယ်ဆက်ပါတယ်ဆိုအိဗရာနာတော့များသောအားဖြင့်သူပြီးတုံများတော့သာရယာသိကြံသာရသိကြံနေစမ်းနေပြီ။နေသာရကိတာပဲဆုံးနိုင်မလား။လောကကြီးပေါ်လာရင်ဘဝစိတ်ကိုဖြစ်ဖြစ်ရှိရှိဆိုတာမပါဘူး။အဲဒီလောကစိတ်ကရင်ဘုရားကြီးကမလာဘူးလား။အဲဒါသူကကဲဘုရားကြီးရဲ့ခန္ဓာကိုယ်ကမပေါ်ဘူးလို့ဆိုပါလား။ဘုရားကိုယ်ကြီးကြည့်ရမှာ။ဘောဂာကြီးမနဲ့မပဲသေးသေးပုံမှန်ဆိုရယုံကြည်ထားတယ်။ယုံကြည်ထားပြီကလည်းယုံကြည်တော့ပေါ်ရပြီ။ဟုတ်ကဲ့။ပညာနဲ့ပေါင်းလိုက်တော့ပြတ်တာပြီ။ယုံကြည်တော့ပညာနဲ့ပေါင်းလိုက်တော့ပြတ်တာ။ဒါဖြင့်ယုံကြည်တော့ပေါ်ရပြီလေဆိုတော့ဖြစ်ကုန်ပြီ။သဘောကျ။အဲပညာနဲ့ပေါင်းလိုက်တော့ဖြစ်တယ်ပြီ။ဒါကရဖြစ်ပေါ်လာသေးရပညာရဖြစ်လာပြီးတော့တို့တို့ဟောနေကြတရားတွေကိုသိသိမြင်တာပါပဲမမီးရပါမမီးနာရသိသိရတယ်မြင်တော့ဩဒီကိစ္စဘုန်းကြီးကကျမ်းမြင်မျိုးတွေကိုနိုင်ဉာဏ်ဖြင့်ပြောညာတယ်လေသူတဲ့အလုပ်ကိုထောက်ခံရအကျင့်ကျင့်ပေးတာမှတော့ဘာမှမပါဘူးဒီစုံရကြတိုင်းတဲ့မနေ့ကဦးလာအဲ့ဒါကြီးနေရာမှာဒီအားရှိကြဝလာလို့မဲ့လိုက်ပါလေလောကကျမှာလည်းမကြောက်ပါနဲ့ဒေါသကျမှာအပေါင်းစင်းတော့ပါဘူးဒီနေရာမှာမှာကအပယမှာရေဓမ္မလို့ဘုရားသဘောပါလောကကျမှာလို့မင်းနဲ့ပဲလေးကျမှာလေမင်းနဲ့ပဲလေးလေးအကြောင်းကြိုက်ခံလောကကျမှာလေဒေါသရောကျမှာဟုတ်တယ်သူတွေကလည်းဆိုလိုက်ရင်သူတို့ကမဲ့တော်ပဲသေးလို့ရှင်းများတယ်သူတို့ကသူကလည်းမပေါင်းနဲ့တောကနဲ့မပေါင်းနဲ့ပညာနဲ့ပေါင်းချက်ဗရာဇင်နဲ့ပေါင်းချက်လိုက်တဲ့အခါကျတော့ဒရာရအဖြစ်ကိုပြီးပြီ
ကျမ်းမှာတင်ပြရတာကျမ်းပါတယ်ဒါနဲ့ခုဒီပါဝတိလုံးကြီးမင်းလည်းဒီကံနေတာဟုတ်လားဘုရားပညာတွေကမေကံသွားကြတော့မေဆိုတာဘာလို့ပါနေလဲဆိုတော့ရှင်းလို့တဏှာလောကဥပါဒံတဏှာလေးအဲဒီကြီးလေးတာကြီးဆက်တယ်ကွာဒေါသနာကောကဝိကေဝလာရေကအဲဒီကြီးလေးတာကြီးဆက်တယ်ကွာမမဲမဲ့ကတိကိုပြောရဲတယ်ဒါကြောင့်လည်းဒီလိုပါဖြင့်အဘုဒ္ဓရှင်တို့ပဲသွားရမယ်ဆိုတဲ့စကားဟာဒီနေ့လိုက်စပြီးဒီကသရပညာနဲ့ပေါင်းတဲ့ပုဂ္ဂိုလ်မသွားမပေါင်းတဲ့ပုဂ္ဂိုလ်တင်ဒီလိုပွဲကြပြီးတော့သုဘုဒ္ဓံပါလားဆိုတော့ပေါ်လာဒီပွဲရမလို့ရောကြောက်ကြမဟုတ်တာလည်းကြောက်ကြောက်ကြမဟုတ်တာလည်းမကြောက်ဒါကြိလေသာသရမတော်နေကြည့်တယ်လူတွေဆိုတော့ပေါ်လာအဲဒီတော့ဖြင့်အဘိဓိကအသုဒ္ဓနိကကြီးကြီးပြောတာလားသတိဉာဏ်ပါရီရောလည်းတက်ကြလားအမိစ္ဆာရောသင်္ခါရနဲ့ရောဟုတ်တယ်ဒီလိုကမြတ်သဗ္ဗိနည်းဆိုတော့ဘဝသင်္ခါရနိစ္စရှိရဘောရနိစ္စဒီလိုပညာသဗ္ဗိဆိုပညာနဲ့ပေါင်းပြီးဟုံးမမဲရပါရီတော့ကျေတဲ့ရောင်းနေရပြီ။အဲဒါဖြင့်အခုဒီမှာဒီလိုကြောက်ရပါလားအပေါင်းတဲ့လူမှကြောက်ရတာလား။ဟုတ်ပါဘူး။တေခွတ်တမရရရမလို့မိစ္ဆာရောင်းကနေဒီဥစ္စာခင်းခင်းချင်းပြီးရတဲ့အသိပါ။ဟုတ်ပါဘူး။ဒါရင်လူတွေလည်းပြီးတာဟုတ်တယ်။ဟုတ်ပါဘူး။ဒီနေ့ပေါင်းကြ။ဟုတ်ပါဘူး။ပေါင်းတယ်လို့ပြာပညာနဲ့မပေါင်းဘူး။ဟုတ်ပါဘူး။ဟုတ်လားကိုယ်ရံကံနေနဲ့ပေါင်းပြီးသွားတော့ဒုက္ခတွေဒီဝရနဲ့ဒါဖြင့်နောက်ကတရားဓမ္မတွေအာရုံကြီးကြည့်နေတော့အွန်တို့အပေါင်းတွင်လည်းဒီကားလို့ဆက်လိုက်ခြင်းဖြင့်လေအပေါင်းတွင်လည်းပြိဿမှုဘက်ကတမ်းနေရင်တမ်းအပေါင်းတွင်မလဲလို့ခြင်းပြိဿမှုပြတ်ခြင်းရအပေါ်သွားတဲ့ကေအခုတည်းဒီကနေအပေါ်မသွားတာလေးကိုရှေ့စက်တိုးပါနော်ရှေ့စက်တိုးလိုက်တော့ဟောလောကတွေကြီးဖြစ်တယ်ဟောဒါရကယုံကြည်ရောမကြေသေးရင်ဒီကဖြစ်ရမှာပဲအခုလည်းခန္ဓာကိုခန္ဓာမို့ခန္ဓာပေါ်လာဟုတ်ပေါ်လာဦးလားပေါ်လာခန္ဓာတော့ခန္ဓာပေါ်လောကခန္ဓာလေးပေါ်လာတာပဲခန္ဓာမဟာယယုံကြည်လားဘယ်လိုယုံကြည်လဲနော်မကြေသေးရင်ဟောနဲ့နဲ့မပယ်သေးဘူး။ဘယ်ကြိုက်ရင်ကြည့်တာပဲ။ပြန်လာရှင်းပါခေပင်နာနဲ့ပေါင်းလိုက်ပါဦးလိုက်ရှင်းလား။ပညာပေါင်းလိုက်တော့လောကလောကဖြစ်နေမြင်လားအနိစ္စဖြစ်နေမြင်လား။အဲပညာနဲ့ပေါင်းလိုက်တဲ့အခါကျတော့သူကလောကဖြစ်နေမှုတန်းရဲ့ဥပါဒါကိုသိပြီ။အနိစ္စဖြစ်နေမှုတန်းလိုက်တော့ပညာကိုသိပြီ။တော်ရအနိစ္စဝေဒနာမှုတမ်းလိုက်တော့ပညာဘောကျင်းတွေ့သူသာနှုတ်ရမြင်ဟောပညာပေါ်နေတယ်ဘောကဒါကြောင့်ဉာဏ်တော်ကတို့အနိစ္စနဲ့မက်ကနဲ့ဆက်သွားတဏှာနဲ့ဥပါဒနဲ့မဆက်ဆက်ပြေးတာတဏှာနဲ့ရတယ်တဏှာပြည့်ပြောဥပါဒနာတော်ရအခုအားလည်းဒီလိုမဟုတ်ပါဘူးတဲ့အနိစ္စနဲ့ပညာနဲ့သွားဆက်ကြောက်အာဘုန်းနဲ့ကြောင့်ပါလိမ့်မလို့အပေါင်းနဲ့မှန်သွားပြီဆွနေရဩဒါဖြင့်ဒီကလေးကအမှန်ရေးကြီးပါလားဆိုတာကဦးကကျင်းပြေးမှရေးကြီးမှဒီအပေါင်းနဲ့တဲ့လို့နဲ့အပေါင်းရင်းမှန်လို့နဲ့မှန်ကြတော့အနိစ္စနဲ့ပညာနဲ့သွားကြည့်အနိစ္စနဲ့ပညာနဲ့သွားကြည့်တော့အနိစ္စမြင်တဲ့အခါကျတော့အင်းကနာကျင်ရတာအနိစ္စပဲရှင်တော့နာကျင်ရတာဒီဒိဋ္ဌိကပဲပို့သဘောရလားဘုရားနာမကျင်တဲ့ဆိုရဲ့ဒါကအနိစ္စမို့အနိစ္စပဲသိသွားတဲ့ဆဲဒိဋ္ဌိကပြုတ်သွားသဘောရလားအဲဒါကြောင့်ဘဝနဲ့ဒိဋ္ဌိကအမြဲတည်းဖြစ်ပြီးကြတာနေရတော့အပေါင်းသက်မှန်တော့တဲ့ဆိုရဲ့လောဘကလည်းသိကြဖို့မပင်းဒိဋ္ဌိကလည်းအပင်မကျဘူးလောဘရည်ကြဲလဲသွားတယ်။ဒေါ်ဒိဋ္ဌိကအပေသွားတယ်ဆိုတော့ဘယ်မှာလဲ
เออแล้วเนี่ยเราก็คือจะไม่จ้องเลยกว่าอะบ้องเป็นแต่เตี่ยวคงล่ะครับคือตัวนี้ดูจริงน่ะป่ะครับเอ้ยอย่าดูว่าเราเหมือนได้ป่ะครับจริงๆเหมือนได้เลยกูว่าไอ้เนี่ยเนี่ยตัวอยู่ดีครับไอ้เนี่ยเลยก็รู้ได้เลยไอ้กูว่ามันน่ะก็ตัวก็นั่นกว่าเข้าไปได้ได้เลยอ่ะเนี่ยသူရလူပြီးမလို့ရပါဘူးဝိရကောင်းတဲ့တဲ့တော့ပါဘူးဒီကရမနော်အဲ့တော့ဒီလိုဆိုတာဘာလို့ကိုနိဗ္ဗာန်ကိုတရားမိတ်ဆိုရဲကွာတယ်ဆရာနိဗ္ဗာန်ကိုနိဗ္ဗာန်နဲ့မွေးရတဲ့မိတ်ဆိုတတ်တော်ဖြစ်သွားတယ်ဒီလိုတော့ဒီလိုတော့ဘာဖြစ်ကုန်လဲဘာသာတော်ကောင်းလို့ဒီလိုပေါ့ကွာဒုက္ခကုန်ချုပ်တာကိုဒီနေ့ကဒါဖြင့်ဘုန်းကြီးတွေဘုန်းကြီးတွေကိုတည်ပြီးပြလာအပညာနဲ့ပင်ညာလာလာခန္ဓာကိုယ်ရဲ့ဗာနဲ့ပေါ်လာလာသရပညာကူကပေါင်းမိအောင်ပေါင်းလို့ရှိရင်ခင်ဗျားတို့ဒီအကုသို့မှအကြောင်းနေဘူးပါရပါရပညာကပေါင်းမိလို့ရှိရင်ဒီအကုသို့မှမကြောက်နဲ့တော့အကုသို့ဟူသေးကလိစ္ဆာကြီးတော့ဖြစ်ရမဖြစ်ပါနဲ့ဆိုလို့ပါဘုရားတော်ဝင်ဆိုတာကောင်းကောင်းကျင့်နာပါအဲ့ဒါဖြင့်အခုဒီကြောက်ရည်ကအပေါင်းကင်းကမှာကြောက်ရည်ကရှင်းပြအခုဒီကျင်းရတဲ့ဆက်နေအခုလည်းအဲ့ဒီအခုဒီကိုမကြောက်သေးဘူးအပေါင်းကင်းမှာမှာလားအပေါင်းကင်းတဲ့လို့ရှင်သူကရန်သူမိတ်ဆွေလို့လို့မသိရှင်းလားရှင်းပါဘူးအဲ့တော့သူကလည်းမောင်နိုင်ကအเจ้าတိုက်ဆိုင်အာမေတိုက်ဆိုင်လာတဲ့အခါကိုယ်ရင်းအเจ้าနဲ့တွေ့နေတဲ့အခါကိုယ်မှလည်းအထွေရမကြီးသေးတဲ့အခါကျတော့ဝင်ပြပါပဲ။ဟုတ်ပါဘူး။တော့ဖြစ်ပါပဲ။ဖြစ်ပါဘူး။ဖြစ်တယ်လို့ဆိုလို့ရပါဘူး။မရဘူး။အဲ။ဘယ်ရတော့မလဲဘာနဲ့ပေါ့မလဲ။ဒါကပညာနဲ့ပေါ့မလဲ။ဟုတ်ပါဘူး။ဟောဒါကမပေသေးလို့ပေါ့နေတာကို။ငြိမ်ကြီးလား။ငါ့နဲ့မပေသေးတဲ့ဒီနားနေမှာပဲ။ဒါငြိမ်ကြီးလားငြိမ်ကြီးလား။အဲ။ငြိမ်ကြီးတဲ့ကလာနဲ့ပေါင်းပြီးကြတာပညာနဲ့တခါချက်ပေါင်းလိုက်။ကြရလိုက်ဒီနေ့ဆက်ကောင်းလိုက်တော့ဘာဖြစ်သွားလဲအနိစ္စကိုမြင်သွားဟုတ်လားအနိစ္စမြင်သွားတော့ယုံကြည်တဲ့ဗလာနဲ့ပညာနဲ့ပေါင်းလိုက်တာမောင်နေရေနိုင်ငံတော်ရလိုက်ပြီပါပါဘယ်လိုဆိုရနိုင်ငံတော်ရလိုက်သေးတယ်ဆိုတော့စိတ်တို့မှားတဲ့အမှန်တမ်းကဝန်သာရကောင်းတယ်။အမှန်တော့ဝန်သာရကောင်းတယ်ဒါပေါင်းရင်တဲ့လို့ဆိုရလေးပဲရှင်း။ရှင်းပါဘူး။ဟုတ်ပြီ။ဒါနဲ့ဒီလိုဒီလိုကြီးတဲ့ကဓမ္မတွေကဘာမှမရောက်နဲ့။ဒါပြီးတော့ဘုဒ္ဓတေမြန်လည်းရှိမဖြစ်ဘူးဆိုလို့ရှင်းလား။ဒါကဒီမြန်လည်းပေါင်းမယ်။ဒီဝိတ္တကောဘာလို့ ਆ ။ဒီလိုရှိရဲ။ဟာဒီလိုကြီးတော့ဗျာအဲ့ဒီဘုရားသင်္ချမ်းမှလည်းချမ်းမှလည်းလာခဲ့ရတဲ့အာဓိဝဝိမဲ့လည်းမချောက်ဘူး။အဘာလို့မကြောက်နေရောမချမ်းသာတယ်ပေါ်နေလို့တိတ်မချမ်းသာလိုက်ဘူးမချမ်းသာဒုက္ခတွေစိတ်ကြီးကြောင်းလာတဲ့စိတ်ကြီးပဲအဲဒီမချမ်းသာတာတွေကိုသရပညာနဲ့ပေါ်နေဟောမချမ်းသာတာကမနဲ့မပဲသေးတော့မချမ်းသာတဲ့စိတ်ကြီးပေါ်သေးတယ်ပဲသရပညာနဲ့ပေါ်လိုက်တော့မချမ်းသာတဲ့စိတ်ကဘာဖြစ်လဲဒါပြင်းဒီပြင်းနဲ့မနဲ့မတိုက်ဘူးလားအဲဒါမချမ်းသာတာလေခင်ဗျားတို့မိတ်ဆွေဖြစ်တယ်ကံရတဲ့ဒီကလေးဒါပြင်းသူတို့ပါရေးနေတဲ့ချက်ဒီနေ့ဟောတာဒီသရပညာနဲ့ပေါင်းလို့ပဲပါဠိတော်ကရေးကြည့်မှာတကယ်လဲပါရေးကြည့်သာသနာ့ဘုရားကဲမားတို့တရားများသလားနည်းနည်းလေးရှိသေးသလားနည်းနည်းလေးရှိသေးတယ်နိုင်ရတော့ရှိလို့နေတာဒီနှလုံးပေါ်ပြောင်းနေတယ်ဒါကြောင့်မပါသေးဘူးအဲဒါပြင်းသရပညာနဲ့ပေါင်းလိုက်တဲ့အခါကျလို့ချင်းချင်းတဲ့ခင်ဗျားတို့ဝိပဿနာသမာဓိရှိဖြစ်ပြီလို့မှန်လားပါလေပါပါပါသိရတယ်သိရဖြစ်တဲ့နောက်ကအမှန်မြင်တဲ့သမာဓိသမာဓိနဲ့ကျဘောရအဲ့ဒါသရပညာနဲ့ပေါင်းလိုက်တာဘောရနေရာကျသွားပြီတဲ့အဲ့ဒီကဝိပဿနာသမာဓိကြီးဖြစ်သွားတယ်။ဒါကစိတ်ကြိုးပါဖို့သရပညာနဲ့ပေါင်းလိုက်တာဘာဖြစ်တာ။ဝိပဿနာသမာဓိကြီးဖြစ်သွားပြီ။ဘာလို့လဲဆိုတော့လာလို့ကိုသူဒီသရနဲ့ပေါင်းပြီးဉာဏ်နဲ့ရှိပြီတဲ့။မရှိသေးဘူးလား။ဒီလိုကခြေခိုင်းကဖြစ်ပြနောက်တန်းကလိုက်ဆိုတော့ဘောကဝိပဿနာသမာဓိကြီး
တော်ရပါတယ်ကျေနပ်ကအမြင်လို့ရတယ်ကျေနပ်ကအမြင်နဲ့ကောင်းနေတယ်သုခဝိပဿနာသူကအမှန်နဲ့တော့သမာဓိရှိသူဝိပဿနာသမာဓိရှိပြန်လာတော်ရတယ်ကောင်းပါအဲ့ဒါကစိတ်ကျေနေရှိပြောနေတယ်တော်ကြရင်းနေတဲ့ပြင်းပြင်းလို့ဖြစ်ပေါ်တင်းလာဟိုကတရားတရားလို့ပေါ်ကဆန့်နေတယ်ဘယ်လိုကြလို့ပြင်းပါပါဘောကအမှုသားလို့ဆက်လိုက်ဘယ်မှာကြပါပါဘယ်နဲ့ဓာတ်လေးဘာလို့ကြအဲ့ဒီကိုကြည့်တော့အော်အလိုမကြလေဆိုပြင်းစိတ်ကိုယ်တော်ကတော့ဒါကဆိုတာအနာဂတ်မှာပြန်နေတာအနာဂတ်မဟုတ်သေးတော့ပေါ်တာပဲလို့ပြင်းပြလိုက်ကျန်လားအနာရမဟုတ်သေးဘူးအဲ့ဒါဘုရားတွေကသရတာနော်သင်ကြီးရပါလားနည်းနည်းပဲလေအဲ့သွားဖြစ်ကျန်လားဘာမဲ့တယ်ကျန်တာဖြင့်ဒီလိုကဘယ်ဟာလားလားသရပညာဖြင့်လက်မလုပ်ပါဘူးပေါင်းပင်ပါပဲလို့ဆိုလို့ရှိရင်ဒီသရသရသတ်သိနေသွားဖြစ်သရရင်းပုဂ္ဂိုလ်လာရင်ကောင်းနေတယ်။ဘာနဲ့သက်တယ်နေလေ။သက်တယ်နေဆိုတာအူရံ။သိတဲ့တရားတွေပေါ်မှာအကုန်ဆိုရတယ်။ပညာရလည်းပါပြင့်မယ်။သိဉာဏ်တွေပြင့်မယ်။သဘောကျလား။အဲဒါကိုတက်တက်ရှိပြီ။လာလို့လို့သူတို့မကြည့်နေတာပေါ့။ဘာလို့ရင်းကျက်လာတဲ့အခါသရရကသိကြလို့။သိမြင်။ပညာကသိနေတယ်ပေါ့။ဒါဒီလိုရင်းတော့မယ်။ကျမတို့လာရင်ရှိလာရင်ရှိလာရင်ရှိဆိုတော့ဒီလိုရင်းတော့မယ်ဆိုတော့သရကလည်းသရမက်ကံသွားဖြစ်တယ်ဘုန်းကြီးကလည်းဘောဝန်ပညာလည်းပညာမက်ကံသွားဖြစ်တော့အဲ့ဒီမှာပဲလိုပဲတခါသိတယ်ဘောရပညာလည်းပညာမက်ကံသွားဖြစ်တော့ဘာလို့အပေါ်ကတော့မက်ကံသွားဖြစ်တယ်မက်ကံရမက်ကံတော့မက်ဖြစ်တယ်တခါဥပဒနာမဟုတ်သေးဘူးတခါကျမရမပါတယ်ဒါသတ်တယ်ကြီးဒါကိုနော်ဒါမှမဟုတ်ရင်လည်းပါလက်ရင်ဒီဘက်ကဆိုတော့သူကပါသေးတယ်မပါရင်ဘူးသူကသာသနာ့ပြင်နေပါလေနေလားဒါရင်လုံးဆောင်ဒါကလည်းမပါနော်နည်းနည်းသူ့ကများလာတော့သတ်တယ်ကြီးသဘောကျတော်ရင်လာတော့ဒါကိုတော့ပြန်ကျမ်းလားဒါတော့ဒီလိုညာလာတော့ဗရာမိတ်ပေါ်လာအဲ့ဒီကျတော့နမ်စုံနေတယ်ဟုတ်ပါဘူးဒီတော့အဲ့ဒါကဘုရားကိုအော်ဘုရားကြီးကတော့ဗရာပဲကနောက်ကျတော့ပါရင်အဲ့ဒီလေဆိုတော့အင်္ဂလိပ်လိုသူ့ရတာကြီးကွာဒီပြင်တရားတွေကိုသူတော်နိုင်တာကြီးနောက်ကျတော့ဘုံဖြစ်တာဖြစ်ပြီအင်္ဂလိပ်ကအထိတ်ကိန်းလာဆိုရယ်ဘုံဆိုတော့ဘုံတော်ဖြစ်တာနောက်ကျတော့ဗာပြန်လို့မက်ကျင်တယ်။ဘယ်ရလဲ။ဘောရိကကျင်တယ်မက်ကျင်တယ်။အဲဒီကလို့ဖြစ်သွားတဲ့အခါကျတော့ခင်ဗျားတို့ပယ်လိုက်ကြပါဦး။မကြဘူး။ဘူးဆိုတော့။ဒါပြန်ဘိုးဟဲ့နေကြ။အဲဒီမဲ့ဒီတဲ့နေကြရင်နေရသေးပါလိမ့်မယ်ဆိုတော့ဩကရာယူကညံပြေးပေါ့။အင်္ဂလိပ်ကမလုပ်ရဘူးဆိုပွားရဘူးပေါ့။အင်္ဂလိပ်ကဘူးပြန်မလုပ်ရဘူးဆိုတော့အဲဘုရားမက်ကံလေးအောင်လုပ်ရရင်ဆိုတော့ဘုရားကမြန်ရင်ပြန်တိုင်းတက်တာလေနေရဘုရားကမြန်ရင်အဲ့ဒါဒီကံတရားဓမ္မတွေအားလုံးနဲ့ပြည့်စုံပါတယ်ဘာသာတရားပုဂ္ဂိုလ်မကျုပ်ကြပါလေမလို့ဆိုတော့အော်သူတက်ပြန်ကျမ်းနေသေးတယ်ဘုရားပညာရယ်ဒီလိုဆိုပညာတမျိုးသိဉ္ဉ္ကြေတမျိုးပညာဘုရားပညာမက်ကံဘုရားငါကုသတုတ်ရလေးရံတဲ့ပညာရေကဖြစ်ဖြစ်နေတယ်ပညာရေဆိုအဲ့ဒီနေရာတွေကိုတောင်းတော့ပြီးပူးကြည့်ပေးကြမြောင်လို့သဘောကျတယ်ပညာရေတောင်းနာနိုင်လို့ရှင်နေပေါ့ဒီပညာဘုရားဆိုတော့အနာကိုမကြည့်ကြနဲ့ဟဲ့ဆိုတဲ့လေးကိုမပြောကြဘူးပညာမက်ကံကြတော့သူကမင်းတို့အမြင်တွေကဖြတ်ပြီးဆိုတာမလားဘူးအော်ဒါဆိုရင်သူကလည်းကြောက်ဧဝံမေယျာလေးပါလေမောဟကသုဇေနိဗ္ဗာန်ကြီးမမြင်ရသေးပါလေမလို့ဆိုတော့ဟိုပညာရင်လည်းဘုရားအင်္ဂိမထိုက်သေးဘူးဘုရားအင်္ဂိမထိုက်ပါသေးရဘုရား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 အဲ့မဲ့နေနေပြီးတာဆိုတော့ကျုပ်တို့ဤလုံးဝပရိယောဒသ
ဘာကြီးကဘာကုန်ရှိတော်လဲဆိုတာပေါ်လာလို့အခုရေရင်ကဘူးရေကြီးတော့ရှင်နေတော့ရေလေးကကျူးတာမြေပုံလေးကျူးပါလေနည်းနည်းကြာကြာလေးစောင့်အောင်ဒီကံလိုက်ရေတင်ထားတဲ့ခါကျတော့နည်းဒီနေ့ဒီနေ့ရှင်နေမယ်ဆိုတာကပြောရလို့ရတယ်ဒီရံလေးသွားကြည့်တဲ့အခါနောက်လေးကလေးကြည့်တယ်။အဲဒီရံလေးသွားကြည့်တဲ့အခါမနည်းရကြည့်တာပဲ။သရုပ်ရံလေးသွားကြည့်တဲ့အခါကျတော့အစီတန်းပုံကြီး။မစုံနိုင်ဘူး။အဲဒါအခုရေရင်ကျူးလို့အခုရေကြီးတော့မဟုတ်ဘူး။ဒါလေးကညင်ညင်ရတာ။ဟုတ်ပါဘူး။ဒါကြောင့်ဘုရားရှင်ဗုဒ္ဓမြတ်ကြီးကဘွားတရားအောင်နိုင်လို့စိတ်ကူးလိုက်တဲ့အခါဒီအင်္ဂရိတွေညံ့မြန်သွားကြည့်။ပညာဝိသိတွေကပင်ငရိအိုက်ပါဘုရားဆိုင်ပါမဲ့ကြံကြောင်းသိကြည့်ကြလားအဲ့ဒါကိုသိတယ်ဟုတ်ပါဘူးဒါဝိနည်းကပြဆိုတာပဲဟုတ်ပါဘူးဘယ်လိုရိချင်းနေကြတာဘောပါအဲ့ဒီလိုချိန်လေးကမဲ့ကြံတက်ကြံနေမှာပေါ့ကိုလေးကအဲသွားတဲ့ကိုလေးကမနိုင်ဘာသာကလည်းတည်ရဆူတယ်ဟုတ်ပါဘူးဘောပါသူဆိုတော့ဘာလို့မသွားလဲစောင့်နေတယ်ဒါညပညာဘာပြအောင်လို့အဲ့ဒီလိုလို့ကဘယ်လိုလုပ်အဲဒါကဘယ်လိုလုပ်ရဖို့ဘယ်လိုကြည့်နေကြလဲ။အဲဦးရောက်လို့နေ။အဲတော့ကနေ။နောက်ကျတော့ပညာမဲ့ကလည်းရောက်လို့ဒီဆရာကလည်းဘာမှအားမချော့နဲ့ဆိုတာသတိပြုလိုက်ပါလေ။ပညာရောနေလို့ရှင်ဒီငရေရောက်လို့မဝေးဘူး။ဒီငရေရောက်လာလို့ဒီပညာပုံဖြစ်ကိုပညာပုံဖြစ်လို့ရှင်ပညာမဲ့ကံဖြစ်ဖို့ရော။ဘုရားကိုမဲ့ရင်ဖြစ်တော့သိက္ခာပိပ္ပာသဘောကျရှင်းသွားပြန်ကဲနဲ့မြတ်ဆက်ဆိုရဲ့